ကောဇာတကရေ1383ခုနှစ်တပေါင်းလပြည့်ကျော်15ရက်ခရစ်နှစ်2012ခုနှစ်မတ်လ22ရက်ဇာတာပတိနေ့စာဖြေမဲ့တန်ဃာတွေတို့အစာဖြေတဲ့အခါကြောတဲ့အခါကြမှာပဲပြောတင်ပြောထိုက်တာအတိပေးတဲ့တီးပေးထိုက်တာလေးတွေတီးပေးမယ်ပေါ့ဒီနေ့ညတော့တပည့်တော်အနေနဲ့တမိုင်းတစ်ခုမှာခေါင်းဆောင်တစ်ယောက်ရဲ့ဆုံးဖြတ်ချက်ခေါင်းဆောင်တစ်ယောက်ရဲ့အပြုအမူဆုံးဖြတ်ချက်တွေဟာတမိုင်းတစ်ခုအတွက်ဘယ်လောက်ထိတန်ဖိုးရှိသလဲဆိုတော့ဒါလေးနဲ့ဆက်ပြီးတော့တပည့်တော်နည်းနည်းကြောက်ထားမယ်ပေါ့ဒီလိုကြောက်ထားတဲ့နေရာမှာလည်းပဲဒီနေ့ကကနဝဆကစာချတွေခေါ်ပြီးတော့ပြောတဲ့စကားလေးတွေကိုပဲမှတ်တမ်းသဘောရဒါတပည့်တော်ပြောပေးမယ်ကိုတွေနဲ့ရှင်ပြီးတော့ပြောပေးမယ်အဲ့တော့ဒီလိုပြောတဲ့အခါမှာရှင်ဖျားတို့အနေနဲ့ငငယ်ကလေးကစာသင်သားဘဝမှာဘလို့ပြင်သင့်တယ်လဲစာချဘုန်းကြီးဘဝမှာဘလို့ပြင်သင့်တယ်လဲဒါလေးတွေဟာသိသွားမယ်ဒီလိုကိုယ့်ရဲ့ဆုံးဖြတ်ချက်တစ်ခုဟာတမိုင်းတစ်ခုကိုဖန်တီးနိုင်တယ်ဆိုတာဒါလေးတွေကိုလည်းပဲရှင်ပြတို့ပို့ပြီးတော့သဘောပေါက်သွားမယ်သဘောပေါက်တာနဲ့အမျှပြင်ကျင်တဲ့စိတ်စူးစမ်းကျင်တဲ့စိတ်ကောင်းတဲ့ဘက်ညွတ်တဲ့စိတ်တွေတိုးတက်သွားမယ်လို့တပည့်တော်ယူဆတယ်ပေါ့ဒါကြောင့်တပည့်တော်ရဲ့ကိုယ်တွေနဲ့ရှင်ပြီးတော့တနေ့ကကနဝဆကဆာချာဘုန်းကြီးတွေကိုပြောခဲ့တဲ့အကြောင်းလေးတွေနည်းနည်းလေးပြန်ပြီးတော့တပည့်တော်ရှင်းထားပေးမယ်ပထမတစ်ချက်ကဘာလဲဆိုတော့ဒီလိုဒီမှာစာမေးပွဲလုပ်ပြီးဆိုရင်ပြောလေပြောထားရှိတယ်တက်နိုင်တယ်များစူးစမ်းပြီးတော့ကြည်ပါမသိလို့ရှိရင်မေးမြန်းပါစာဆိုတာနားလည်အောင်ကြည်လို့ရှိရင်နားလည်ပြီးတော့ကြည်ရင်ကြည်လို့နားလည်လို့ရှိရင်သိပြီးတော့စိတ်ဝင်စားစရာကောင်းတယ်အထူးသဖြင့်စာချတန်းနေပေါ့စာသင်တန်းနေမှာလည်းပဲဒီတိုင်းပဲစိတ်ဝင်စားလို့ရှိရင်နားလည်လို့ရှိရင်စာကြည့်ရတာပြင်းကိုမပြင်းတော့ဒါဘာနဲ့ဆက်ပြောသလဲဆိုတော့ယခုချိန်မှာပြီးဝန်သားစာမေးပွဲတွေလည်းပဲပြန်ပြီးတော့စတော့စပြီးတော့လုပ်နေပြီပေါ့ရာသီဥတုအနေနဲ့ကြည့်လို့ရှိရင်လည်းပြင်းစရာကောင်းတဲ့အချိန်အဲ့တော့ကိုကဘာနဲ့ကြော်လွှားရမလဲစိတ်ထဲနဲ့ကြော်လွှားမှာဒါလေးတွေကိုတပြီးတော့ပြောချင်တာဒါကြောင့်တပည့်တော်ဒီเจ้ามาဒီဘေးဝန်သားလို့ဖို့ရောက်လာတဲ့ဥတုမင်္ဂလာတို့ဆိုရင်ตาမณีจုံမလို့ဘူးတော့တပည့်တော်ပြောရတယ်ကိုယ့်ရဲ့လူဲချက်ဘာသာလေးတွေကိုတရာသိင်းจုံကိုယ်ကตาမณีจော်တွေလို့မကျွမ်းကျင်ဘူးဆိုရင်ຫນွေရာသီမှာจုံတင်ပြီးတော့တဘာတဘာစီမှာမေးမြန်းမှာတက်နိုင်တယ်များဒါလေးတွေကိုဘယ်လိုလုပ်ရသလဲမေးပြီးတော့တနေ့나이ဝက်ဖြစ်ဖြစ်ဒီစာလေးတွေကို조사ပြီးတော့တက်ပါဒါကြံပေးတယ်ပေါ့စာကြာတန်းနဲ့ဆက်လာရင်လည်းပဲဒါတပီတော့ကြံပေးတာပါပဲစာကြာတန်းကောင်းကောင်းမလုပ်ဘူးသေးဘူးအတင်းစာကြာတန်းတွေလုပ်တော့မယ်နားမလည်လို့ရှိရင်မေးပါရှက်မနေပါနဲ့ဒီလိုပြောတာဘာဖြစ်လို့ပြောတယ်လဲဆိုရင်တပီတော့ကိုယ်တိုင်းကျင့်သုံးခဲ့လို့ဆိုလိုတာကတော့ဘုန်းကြီးကိုယ်တိုင်းကျင့်သုံးခဲ့လို့ဒီလမ်းစဉ်လေးတွေကိုပြောပေးနေတာအဲ့တော့တပည့်တော်ဘလို့ကျင့်သုံးခဲ့တယ်လေဆိုတော့တပည့်တော်1340နဲ့9ခုနှစ်ကတောင်မျိုးကနေပြီးတော့ဝိသုဒ္ဓအောင်တိုက်ကိုစာသင်တန်းစာဝါတက်မယ်ဆိုပြီးတော့တပည့်တော်သွားခဲ့တယ်ပြီးဝန်သားလည်းပဲကြီးလိုက်မအောင်လို့မသိတော့ဘူးဒီလိုဆုံးဖြတ်ချက်နဲ့တပည့်တော်မန္တလေးရွှေ့တယ်ပေါ့ရွှေ့တဲ့အခါကျတော့စီရင်စရာတော့အဲ့ဒီချိန်တော့ဆရာတော်ဥဝမဝေတာပြီးဝန်သားတယ်စုံစမ်းကြည့်တဲ့အခါကျတော့တပည့်တော်ရောက်သွားတဲ့ချိန်ရနေပြီးတော့တဇောင်မုံလာမှာမြင်းကျန်တိကျစာသင်တန်းဖြေရမယ်။နရောလာမှာရံကုန်စီတိယင်္ဂနာစာသင်တန်းဖြေရမယ်။အဲ့တော့ဆရာတော်ကြီးချနေတာကကျတော့သူပညာရှင်သဘောမျိုးချတာဆိုတော့တရက်မှာနှစ်ဃာတာသုံးဃာတာပြီးတာ။အဲ့တော့တပည့်တော်ကကျတော့တရက်ကိုအနည်းဆုံး၅ဃာတာလောက်ပြီးမှတဇောင်မုံလာမှာစာဖြေနိုင်တာပေါ့။အဲ့တော့တပည့်တော်စိတ်ထဲဘယ်လိုလုပ်ခဲ့လဲဆိုတော့ကဲတော်ပြီတကယ်လို့ကြားခဲ့လို့ရှိရင်တော့
Nau ne de jayin teme so biro. Sami wai pshe naayang so biro. Blu lo dele meiro. Bede say na gisa yin nao. De biro dabo ma madakhe yao. Ara blu lo le so do. De biro say da go. De biro. Kuche yin bian biro. Dong da jirai da ka. Kukuku mamma na gen na ule. Dodoli aya ke baare. Blu lo le so do. Dite ma uzo de dara baare. Tu ye emyo pshe baale me. Kuro tadana ye mu pshe ni de. Ujo laim bo. Aito maro upagata lengara bo. Tua sisi majau ni biro biondari sa biro pieni bi. Ela biondari sa pieni bi melu nyambinya ya tamne jo awno ale de biro dua taka awe la daliri jo si da po. Ela de biro balu ke de lezo lo pertama nika so bosa tomne salau po beresai na kesai na gata bosa o de biro ngaze kune piya mezo ye da leza ku leza si leza kombo ubama api. Eri bosa tunggu yudha biro uba gadau kunyi dawala. Uzen lo debiro. Di dea kesaya na darane berezai na debiro mada fudebu lo kurain lela jena. Ero belu lauten lelu meiro. Debiro a kua guru jamida bo me bira ka belu lauten lelu kesaya na darah megong opade. Fa biro di megong begarau meirale. Tuane biro begara begara zo biro. Siap ya lah itu. Tapi doa Bali doa ya bida. Tuh doa kata deh be ya bahama meluwa deh. Ero tapi doa bosan deh ma sambil nali nyon lah itu. Tama mau kata nampali pelau so nyon lah itu. Di luar beresai na. Di bosan be meirale. Di nampak ada be katau meirale. Di ibsaga be ya meirale. Ero tapi doa tahunnya salau meirale. Ero tahunnya salau meir biro lekong lese leku thabaro meir biro cang biang biro. Palau dalam ini, ada teku je, kesaya na darah solusi, cawang yau dekama di kara mere solo megong upala, kara Bali u, nitiya cila, cebi do ye dar eh debe, debe oru di, tu depan beresai na solusi, bada di kaya wabori ye, di bni jang ye, lantah biro, di kara u mere solusi, di kara ya debe ru gongong cila de, cebi do dekama megong upian fah biro, pie cila de, ayah bi soye, di kara soye di lu lewa bala. Tak terbawa bau tu abi, nak dah kata tu alai de, di luar ne debi do lalu alai dah, bosa hong tung ne lalu kira, bosa hong benda ne lalu alai le, ero sejak badala maybe do lalu dala, jeje biawa belu lalu kira le, ero mere surale tengah jengu mere abe, ero dua ne debi do dia begarau mere, dah begarau me, dalau pe debi do pshiri majuweu. Apsiu daya cipi ma megonnya piantai biro. Apsiu daya cipi dia kama melai de tapsi de subiro. Oh dilu meja bala. Di garasan dilu meja be. Dilu me beluji amle subiro. Aima tahunnya salau de biro lela pire kama. Kesaya na darayo beresai na yo asani saudi de biro kurai melukera. Ero mianjang cire cengjaro pau doare bo. Ero solura bahale zoro dilan zengu poni gurain shaukera. Padu gurain shaukera le? Ero debido di dain lokera. Ero mana majibu zure debe meyapula yaudala? Debido gurain yueru no. Yueru re ma tenge jen pite. Kuwadao ma sadore lu nene pyoen yadire. Damani jori pite che ma. Ero eri ne ma lewe debido nejan suere po. Dhammasariya nachan suere, Mianjian saate na maale debiro nambatte na aungera. Ero chene jen jilu shien no debiro abe tadalulu pshenire. Dodo debiro di tanay namya tange jen mimalu seya ten biro dugu meire. Me biro tanay namya lila gere. Lila gere biro debiro samiwe ayinne ma Mianjian tazao mongla, siangong narola, nayongla mandali su biro tan biro aungdoare. Ero awna kong yu zeya pshepe me seya ni maya ge wuzura ro debido seite ma kuchen di ro debido amaya pshike ra po seya ni jaja madakhe yao awmien mu ro ya ge ra po. Ero solo ra bhale so ro debido ye nebhoa seita gu shenpyaaru gu ta pyobya be ra. Tajamu shenpyaaru ni ne sa lulu shen debido nyombe ni ra. Sajara namari adhen namari kuwa ne biro Di sahu gonggong melu buah uzun, deba bazi deba, bama anazia melu, bama syazia le melu. Ero sahdenah malay beti dayme, biar ni yau lare, kuat damni cikam, mabagere dua.
ဒီတရာတင်းကြိုတွေအားနေနေတယ်ဒုတိယဇင်းတွေဝင်တက်တန်တက်တတိယဇင်းမှာပစ္စည်းပြိုင်တွေဝင်တက်တန်တက်ဒါမျိုးလေးတွေလုတ်ပေးပါဒါဘုံကြီးကိုယ်တိုင်ရှောက်လန်းခဲ့တဲ့လမ်းဘသူကိုယ်တိုင်ရှောက်လန်းခဲ့တာလဲအဲ့တော့တကယ်လို့များတပည့်တော်အဲ့ဒီစိတ်မရှိခဲ့ဘူးရှင်ပြတို့တမိုင်းကြောင့်လေးပြန်ကြည့်လိုက်ဒီစိတ်တည်းမရှိခဲ့ပဲနဲ့ တနိုင်နေမြဒီနေ့တော့မဖြေတော့ပါဘူးနောက်နေ့ပြီတက်ပြီမှဖြေတော့မယ်ဆိုတော့ဒီစိတ်တဲ့ဂိမ်းဝက်ခဲလို့တပည့်တော်ဒီမှာကြောင်းဘုံကြီးဖြစ်တယ်ဆိုပါစို့ဟောဒီမြတ်စွာဘုရားကြောင်းတိုင်းမှာဘေးဝန်သားတွေပေါ်လာစရာအကြောင်းကိုမရှိဘူးဘာတွေပေါ်လာစရာအကြောင်းမရှိဘူးလဲဒီမှာတက်နိုင်နေမြကိုအားကိုကိုပြီးတော့တရားသိမ်းကြိုတွေကြည့်တယ်ဗေဒစိန်နာလည်းပဲတက်နိုင်နေမြချပေးတက်နိုင်နေမြကိုယ်တို
ဖြစ်ဒီနေ့မြတ်စွာဘုရားဆိုတာဖြစ်ပေါ်ဘူးလွယ်ပါမလားမေးရင်နောက်သားမဏေကျော်တွေချတော့လည်းပဲဒီသဘောလေးတွေပါခဲ့တာပေါ့ဒါကြောင့်မို့တပည့်တော်ကိုယ်တိုင်လျှောက်လာခဲ့တဲ့လမ်းမို့လို့ရှင်ဘုရားတို့ကိုရဲရဲတင်းတင်းနဲ့စာကြည့်တိုက်တွေလုပ်ပေးတယ်စာတွေကိုလည်းပဲဘယ်ဟာကြည့်ပါရူပသေတိဆိုရင်ဘယ်လိုမှတ်ရပါတယ်တီကာကျော်ဆိုရင်ဘေးရန်တွေဘယ်လိုမှတ်မသိလို့ရှိရင်ဘာသာတီကာအောက်ခြေကိုဘယ်လိုကြည့်စာကြာတန်းဆိုရင်လည်းဘလို့လို့ဒါတပည့်တော်လျှောက်လန်းခဲ့တဲ့လမ်းတွေကိုရှင်ဘုရားတို့ကိုတပည့်တော်ထွင်ပေးတာပေါ့ဒါကြောင့်မို့ဒီကိုယ့်ရဲ့ခေါင်းဆောင်ပုဂ္ဂိုလ်တယောက်ရဲ့ဆုံးဖြတ်ချက်ခေါင်းဆောင်ပုဂ္ဂိုလ်တယောက်ရဲ့စိတ်နေစိတ်ထားစီသမိုင်းတစ်ခုအတွက်အရေးမကြီးဘူးလားကြီးသလားတပည့်တော်ကမာနရှိခဲ့လို့ဒါမျိုးမလုပ်ခဲ့ဘူးဆိုရင်ဒီเจ้าမှာဒီနည်းတွေပေါ်ပေါက်စရာအကြောင်းကိုမရှိဘူးဒါရှင်ဘုရားတို့တပည့်တော်ဒါညဝေပေးတာဒါကြောင့်မို့ဒီစာတင်တန်းတို့စာချတန်းတို့လုပ်တဲ့အခါမှာတက်နိုင်လို့ရှိရင်မာနမထားပါနဲ့မေးပါအောင်မီးသားပုဂ္ဂိုလ်ဆိုတာသူကျွမ်းကျင်တဲ့လောက်တော့ကျွမ်းကျင်နေပြီပဲတက်နိုင်တယ်များမေးပါအဲ့တော့တပည့်တော်တို့ဒီအထက်ရောက်နေတဲ့ကျမ်းပြီးနေတဲ့ယဟန်တော်တွေကလည်းပဲငါဆရာကြီးသဘောဖြစ်နေမယ်မစိုးရိမ်ပါနဲ့ငါဘလို့ကူညီရမလဲဆိုတဲ့စိတ်နဲ့လှုပ်ပေးပါအဲ့တော့ဒီလိုစိတ်ကတော့အချင်းချင်းပေါ်မှာဆရာလှုပ်ရတာဒါမကောင်းဘူးဒီလိုစိတ်ကတော့ကိုယ့်ကိုယ်ကိုဆရာကြီးလှုပ်ချင်တဲ့စိတ်မရှိတာတော့တပည့်တော်အားပေးပါတယ်သို့တော့နေရာတကာမှာအနှိမ့်ဘက်ကနေမတွေ့ဖဲနဲ့နေရာတကာမှာအနှိမ့်ဘက်ကနေမတွေ့ဖဲနဲ့ကိုတက်နိုင်တယ်များပြန်ပြီးတော့ဖေဖေမမနဲ့လှုပ်ပေးမယ်ခုဆိုရင်ဥတီလာနန္ဒမရှိတော့ဥသူမနာဟုဒါစာသင်တန်းလေးတွေတက်နိုင်တယ်များလှုပ်ပေးပါဒါလေးတွေတပည့်တော်ပြောခဲ့တာဒါဘာလဲဆိုတော့တပည့်တော်ကိုယ်တိုင်လျှောက်လန်းခဲ့တဲ့လမ်းမို့လို့ရှင်ပြားတို့ကိုချပြပေးတာဒါကြောင့်ရှင်ပြားတို့အနေနဲ့ငငယ်တွေကစိတ်တက်လေးတွေကိုမာနမကြီးပါနဲ့တပည့်တော်ရှေးဆရာတော်တွေကဘလို့မိန့်ခဲ့လဲဆိုတော့ရှေးသူတော်ကောင်းတွေကပညာရှာပမာသူဖုံးစားတဲ့အလုံးဆိုကြည့်တယ်မှာနောက်တစ်ခါသူဖုံးစားဆိုတာဘာကိုပြောတာလဲတရောင်းစားကိုပြောတာအဲ့တော့တရောင်းစားဆိုတာဒီလိုလိုဆရာသမားတွေပြောတာတော့ဘယ်လိုလဲဆိုတော့တခါတည်းမှာဒီတောင်းစားနေတဲ့ပုံကိုယ်တွေဟိုကောက်ဒီကောက်ကောက်နေတဲ့ပုံကိုယ်တွေဟာပြည်နိုင်ကြီးတွေလဲပင်လွဲပြီးတော့တွေ့ကြရကောက်ပြီးတော့ထဲ့တယ်တဲ့တွေ့ကြရကောက်ပြီးတော့ထဲ့တဲ့အခါမှာဇရက်တွေဘာတွေရောက်ရင်စရင်ရှင်းရတာပေါ့မလိုအပ်တာတွေလွန့်ပြစ်လိုအပ်တာတွေရောင်းမှုရသိမ်းဒီနည်းနဲ့လည်းပဲဥပမာပေးကြတယ်။တနည်းအားဖြင့်တောင်းစားတဲ့ပုဂ္ဂိုလ်မှာမာနရှိသလားမရှိဘူးလား။ဒီလိုပဲပညာရှာတဲ့အခါမှာမာနရှိတင်သလားမရှိတင်ဘူးလား။ဒီနည်းနဲ့လည်းပဲအိဗေပြောတဲ့ပေါ့။ဒါကြောင့်မို့ဒီပညာရှာတဲ့အခါမှာသူဖုံးစားလို့တွေ့ရကောက်ပြီးတော့ထဲ့တယ်လို့ပဲ။ဒီလိုပဲတွေ့တဲ့ပညာတွေကိုတက်နိုင်တယ်များယူရတယ်။ပြီးမှတစ်ချိန်မှာသူကသူဒါတရားဟောတဲ့အခါသုံးကြတယ်။ဒါဥပမာပေးတဲ့အခါသုံးကြတယ်။ဒါကစာချတဲ့ကတုံးကြတယ်သူကသူစင်ပြီးတော့သွားတာတနည်းအားဖြင့်လည်းပဲတောင်းစားတဲ့ပုဂ္ဂိုလ်ကမာမာနကိုနှိမ်ချရတယ်လို့ပညာရှာတဲ့ပုဂ္ဂိုလ်ကမာမာနကိုနှိမ်ချနှိမ်ချလို့ရှိရင်ဒီလိုလူတစ်ချိန်မှာဒီပုဂ္ဂိုလ်ကခေါင်းဆောင်ကောင်းဖြစ်သွားတယ်သူ့ရဲ့ပြုမှုလေးတစ်ခုသူ့ရဲ့စိတ်နေစိတ်ထားလေးတစ်ခုဟာဒီလိုလူသမိုင်းကြောင်းကိုပြောင်းလဲစေတယ်တဲ့ဘာကိုပြောင်းလဲစေနိုင်လဲဒါကြောင့်မို့ဒီနေ့ကလည်းပဲတပည့်တော်ကနဝဆက်ကစာချဘုန်းကြီးတွေကိုဒီစိတ်ကလေးတွေထားဖို့ဒါအကြံပေးခဲ့တာပြောပြခဲ့တာဒါဘုန်းကြီးကိုယ်တိုင်လျှောက်လန်းခဲ့တဲ့လမ်းစာသင်သားဘဝတုန်းကတပည့်တော်ဒီလိုပဲလုပ်ခဲ့တာပေါ့စာချတန်းဆိုလို့ရှိရင်လည်းပဲဒ
di parazikan badadigari neidiari epe ma ne dong lin sadi bian debe liri ha di biro miawuri siarosi ya niya gera siaro gorain tempia gera mo tu ye saudi ji biro dapa pilu yera lezo bi di biro lokera lolai de kama ganayoma eri saji niya dodo gu piau nire kuri biro miasa jamaro di niya dodo tonga doare miasa jane sete bogurile badadiga be ma ne dong li kon sadi bian ture li liri ha dodo gu kong doa gere dari ha lebe di biro ngenge ronga di biro lujen zaine ပါဒတိကဝရအောင်ကြည့်မယ်ဆိုတဲ့စိတ်နဲ့လှုပ်ခဲလို့ဒါလေးတွေဟာရှင်ပြားတို့ကိုမျှဝေပြီးတော့တမိုင်းကြောင်းမှာဒါမျိုးလေးတွေဖြစ်သွားတာအင်မတန်မှတန်ဖိုးရှိတယ်ပေါ့နောက်တစ်ချက်ကတပည့်တော်ဘာပြောချင်တာလဲဆိုတော့ဒါကစာတင်သားဘဝမှာတပည့်တော်ကျင့်သုံးခဲ့တာလေးကိုပြောတာနောက်တစ်ခါတပည့်တော်စာချတာစာချဖုန်းကြီးဖြစ်တဲ့အခါကိုကျောင်းဖုန်းကြီးဖြစ်တဲ့အခါပေါ့ဒါလေးကိုလည်းရှင်ပြားတို့
ဆိုတာလေးကိုတပီတော့နည်းနည်းလေးပြောပေးအောင်မယ်ပေါ့လူငယ်တွေကတော့နားလဲချိန်မှာလဲပါလိမ့်မယ်ဒါမှမဟုတ်တစ်ချိန်ကြတော့နားလဲကောင်းလဲသွားပါလိမ့်မယ်အဲ့တော့တပီတော့ဒီမှာကျောင်းဘုန်းကြီးစလို့တော့ပထမကြီးတန်းစချတာဥဝေနာဇာရကုနိုင်ကဘုန်းကြီးဥဝေနာဇာရပထမကြီးတန်းစရောက်လာတာအဲ့တော့သူ့ကိုပို့ချရမယ့်အချိန်မှာဥဝန္တပါလာအဲ့ဒီညာနောက်ဆုံးနှစ်ထင်တယ်ပို့ချသေးတယ်ပေါ့ရမိုက်တို့ဘာလို့သူချပေးတာအဲ့တော့တပည့်တော်ပထမ်းကိုတာဝန်ယူရမှာပေါ့အဲ့တော့ပထမ်းကိုတာဝန်ယူလို့တပည့်တော်က1346ခုနှစ်ကကိုရင်ဘဝနဲ့တောင်မြို့ခန္ဓာယုံမှာပထမ်းတက်ခဲ့တယ်ပေါ့အကြီးတန်းလည်းပဲနံပါတ်မှန်းပြီးတော့လုပ်ခဲ့တယ်ဒါပေမဲ့တပည့်တော်ရိုးရိုးပဲအောင်ခဲ့ပါတယ်အဲ့တုန်းကလည်းပဲခုဆက်သွားဆရာတော်ဆရာတော်ဦးဝိလာသဆက်သွားဆရာတော်ခန္ဓာအောင်ဘုံကျော်တော်ရဆရာတော်စီတက်ခဲ့တာပေါ့အဲ့ဒီ1346ခုနှစ်ကကိုရင်ဘဝတက်ခဲ့တာဒီကြတော့1359ခုဖြစ်ပါလိမ့်မယ်ဝိညာဉ်ဆရာပထမဆုံးပထမကြီးတန်းတပါးတည်းရောက်လာတော့တပည့်တော်စဉ်းစားတယ်အောင်မတ်လောက်ချပေးရင်တော့လေငါဖြစ်တယ်ဒါပေမဲ့လို့အောင်မတ်လောက်ချပေးလို့ရှိရင်လည်းပဲတကယ်ဉာဏ်ကောင်းနေတယ်နံပါတ်မှန်းနိုင်နေဆိုရင်သိပြီတော့နင့်နာသွားတယ်အဲ့တော့ငါဘာလှုပ်တင်တယ်လဲဆိုတော့နောက်ဆုံးမှာပထန်းကပြန်ပြီးတော့တက်မယ်ဆိုပြီးတော့တောင်တွင်းကြီးကိုတပြီတော့လှမ်းပြီးတော့ဘုံကျော်ဆရာတော်ထံစာရေးပြီးတော့အကူအညီတောင်းလိုက်တယ်အဲ့ဒီခေတ်ကဖုံလဲမရှိသေးဘူးပေါ့ဖုံနေရလဲသိပြီတော့အဆက်အသွယ်အင်မတန်ခက်ခဲတဲ့ခေတ်ပေါ့အဲ့တော့ဘုံကျော်ဆရာတော်ကလည်းပဲအစိုးရစာမွေးပွဲတွေပြီးတဲ့အချိန်တန်ဃာတွေရွာပြန်တဲ့အချိန်ပေါ့နော်တကြံပြီးခါစားဖြစ်ပါလိမ့်မယ်အဲ့တော့ကြွလာတယ်ကြွလာမယ်ကြောင်းပြောပြီးတော့ကြွလာတယ်အဲ့တော့အဲ့ဒီအချိန်မှာတပည့်တော်ဟာကြောင်းဘုံကြီးဖြစ်နေပြီစာဝါးတွေလည်းထိုက်တဲ့လောက်များနေပြီဒီချိန်တော့စာချဘုံကြီးကတော်တော်ကိုမရှိတာအဲ့တော့တပည့်တော်ဘာလုပ်ခဲ့တယ်လဲဆိုတော့တရက်ကို2ကြိမ်ပထန်းတက်ခဲ့တယ်တရက်ကိုဘယ်နှကြိမ်တက်ခဲ့လဲ2ကြိမ်တက်ခဲ့တယ်အဲ့တော့သုဒ္ဓသင်္ချာဆိုရင်လည်းအစအဆုံးတပည့်တော်ကိုယ်တိုင်စူးစမ်းပြီးတော့ကြက်တယ်စာဆိုတဲ့ကံမှာလည်းလွတ်ဆိုတယ်ပြီးပြီးသားကိုလွတ်ပြန်ဆိုတယ်ပထမ်းနဲ့ပတ်သက်လို့ဒီလိုပထမကြီးတန်းမှာမေးနိုင်တယ်မြတ်ရာနှုံးပြည့်ဖြေနိုင်အောင်ဆိုပြီးတော့တပြီးတော့ဒုက္ခခံပြီးတော့ကြက်ခဲ့တယ်အဲ့တော့ကြက်ပြီးတော့ပထမ်းဆရာတော်ကလည်းပြောပါတယ်တလတာတာလောက်ပဲကြားတယ်တပြီးတော့ပထမ်းချရတဲ့ထဲမှာတော့အမြန်ဆုံးနဲ့အားရဆုံးမှာပဲဆိုပြီးတော့ဘုံကျော်ဆရာတော်ကအဲ့တုန်းကကောက်ချက်ပြောသွားသေးတယ်မှတ်ချက်စကားလေးပြောသွားခဲ့တယ်အဲ့တော့တပည့်တော်အဲ့ဒီပထန်းနဲ့တက်ပြီးရောမမေ့အောင်တက်နိုင်နေများလို့ပြီးတော့အဲ့ဒီနေ့မှာဥဝေနာဇာရကိုတပည့်တော်တပါးတဲ့ပထန်းပို့ချခဲ့တယ်ပေါ့ပထန်းပို့ချတော့အဲ့ဒီနေ့ကတိုင်းနဲ့ပြည်နယ်တွေမစခင်နိုင်ငံတော်တနိုင်ငံလုံးမှာပုံစာထုတ်တာညီမြအောင်ထုတ်တာနောက်ဆုံးနေ့မှာဥဝေနာဇာရပထမကျော်ရာသွားခဲ့တယ်နောက်နေ့တွေကျတော့တပည့်တော်သူ့ကိုပဲရေရေတင်းတင်းပြန်ပြီးတော့စာချဖို့ပထန်းချဖို့သူ့ကိုပေးခဲ့တယ်အဲ့ဒီနောက်ကနေပြီးတော့ဥသီလနန္ဒတို့ကုဥသူမနာတို့ဆင်ခဲဆင်ခဲပထန်းချကြရတယ်ပေါ့အဲ့တော့တပည့်တော်ဘာပြောချင်တာလဲဆိုတော့တပည့်တော်သားလင်းအဲ့ဒီအချိန်တုန်းကအရှင်ပြတို့စဉ်းစားကြည့်နော်တပည့်တော်နေရတပည့်တော်အနေနဲ့အဲ့ဒီအချိန်တုန်းကတကြတိဟာဘီယွန်တာပြီးနေပြီမြတ်စေကြာကြောင်းတိုင်းကြောင်းပုံကြီးဖြစ်နေပြီအဲ့တော့တကယ်လို့မြတ်တပည့်တော်အနေနဲ့မာနသဘောတရားလေးတွေရှိပြီးတော့သို့မဟုတ်အပြင်းသဘောတရားလေးတွေရှိပြီးတော့တော်ပါပြီပထမငါလည်းပဲအောင်မတ်တော်ချနိုင်တာပဲဆိုပြီးတော့ချခဲ့တယ်ဆိုရင်အဲ့ဒီနေ့ဥဝေနာဇာရအနေနဲ့ပထမကျော်ရနိုင်မလားမရနိုင်တော့ဘူးလားမရနိုင်တော့ဘူး
Kalau degilu di batang udah biru, jajan anak macam agak busuin. Uena zara ni nile, naudesen pokuriku, biang biru, biwa chanai malam chanai lahula. Kalau chanai busuin, kuce ini batang jori dudiari, dadiari tuan ini. Eri lu tambahin jauh mewo, pianai malam pianai lahula. มาเพียงไหนเราบุเอ้อเดบิโรยังสิ่งนี้สิทาริยาเบี้ยมันขามีเราเดชะก็มานาวูโชช่ามีเราบิโรจูซาบิโรเดบิตยาวกูกูดีดาลีเนอองมะกลีลูกเบี้ยมีสุดเลยสิทากูเปช่าบิโรแต่ไหนเนี่ยตู้เย็นยันยินยันด้วยสิ่งตู้เดบาซีสุดเลยสิ่งเนี่ยเดบิโรจูซาบิโรลูกเคเรตัวมีอาเซจามากูแต่ไม่เจ้ามาปัตมะจอริเลยยาร์เดทีเรตันบูจิมาระกา ปัทหันสัจพงศ์ยี่ดีมีอาเมียถวัดเลยปารีมีอาเมียถวัดเลยแต่แกลูกเดบ้ามาอาวุ้ยน้าเดบ้ามาชายเล่าอุลาชายเล่าเดล่ะดาบาลเลยสุดโอ้ทุ่มมันบีโร่ปารุดามันบีโร่ลูกเกเรกับปัทหันกูไปเสียเดบีโร่เด็กเกเรเอ้อเดบ้ามาอาวุ้ยน้าเดบ้าเลี้ยงไล่บ้าส่วนขนาดเนี่ยเลี้ยงบีโร่ชาในเนี่ยอะไรก็ดังบุ้มพิลูไม่ยาร์เดตมาอินดังบุ้มเว่เอ้อดีตมาอินดังบุ้มรีบาพิลูยากเกเดเลย ปัทมะโจบุรีบาพิลูสักกะสักกะยากเกเดเลยส่วนเดบิโรเย่บิวมูสิเนสิทาเนี่ยมาใส่มูลาใส่นั่นละถ้าเจ้ากองส่งเดียวเย่สิเนสิทากองส่งเดียวเย่ส่งเพื่อเช็ดดีแต่ไม่จองตะคู่กูมาเปียงเลเซนั่นละเปียงเลเซนั่นละตาลีเดียวเชียนพิฮารุตะโพปาวเซเจนถ้าเจ้าสัจพงศ์ยิบเชบีส่วนเลเวแต่ไหนเนี่ยมีอ่ะที่มาซุ่มมาอยากได้กูที่กามาท้าเวเน เจียนเนี่ยบิดอมาซุ่มมาอยากได้กูจีบิดอท้าบ่าวพิลูดิลูเยร่าบอซี่อันนี้ชาวะกูมาซุ่มเรียบยังบิดอเวนลาเร่สัจพงศ์ยี่ดีเลเวตบิดอชาเกเรสัจพงศ์ยี่ดีเบมีอาวาเร่เอร้อยเชียนพิฮารุนี่เนี่ยมาซุ่มกูท้ายกูดิลูเจียเมสุราเร่ท้าบ่าวพิลูดิลูเยร่าท้ากระหาเบมาบลูชีเดเนื้อส่งอะไรเราเกลียวรอดแต่ไหนเนี่ยบอซี่อันนี้จีเนอองลูกเบวะ ที่นี่อันนี้พี่รู้สัจพงศ์ยี่ดีกูเลยดาวมาเร่เอ้อสูรุราคนนั้นบอกกองส่งเดียวเย่ที่กองส่งลูกเดพงศ์ยี่ดีว่าเย่สิ่งนี้สิทธาบิวมูลีเดียแต่ไม่จองตะคุกูพันดีตัวเร่กองเย่กองเนี่ยแต่ไม่จองกูพันดีเร่มากองมูส่วนเย่เลยป้าแต่ไม่กูพันดีมาเลยมากองเนี่ยแต่ไม่กูพันดีเร่ เออเดบิโรกูเรียนสัตว์ในนับวารุงว่ามานามสิเกวูเป็นยาเดียวตั้งเงี้ยเจนิติมาทำอยู่เลี้ยงเกเรดีเลี้ยงเรศสิเดเนดีลูเล่ยิ่งพิบาร์เรสูบิโรดีมาเนเนบาวาชาร์เรกูเรียนจีดาริยามิฮาร์เรเออเชียนพิฮารุนี่เนเลตัดดีเรศีลาเรซาซูรากูเรียนจูซาจีเมมาดีเอเมเมนอกจากมันเลทีตัวเมเมทำอยู่เลทีลูลูยาร์เรเออดีตั้งไม่จองมวยเนกูเลเวเดบิโรเงี้ยเงี้ย ที่เราใส่ทะเลสีเกเรตัวเชียงพิฮารุสีมาดาอมวยดีแต่ไม่จองกาวนาลีดียาวตัวเกเรแต่จังปราดีดีพี่เป็นเมื่อไงนี่เนี่ยพี่อุตส่าห์มือเวรีกูเจ้ายมุมมีชีเวเนี่ยปุ่มมันพี่เยเรตัดดีฮะที่เดบิโรเย่เพราะว่าโชคุยเลียนี่พี่รู้ทั่วปอลาร์เร่หรือถ้าเดบิโรวันตาวาร์เร่แล้วพี่รู้สัจพงศ์ยี่ดีเลยเว่เดบิโรฮาร์ชาราลีกูเนมูนาจูพี่รู้กูช้าไม่พัฒนาเยกูแต่ไหนเนี่ยมีน่าเลี้ยงจูซาพี่รู้เลิกเบว่า มาดีเองเมียเมียมาเมื่อเช้าเนี่ยเออเราสมัติเข้าเปียงบีโร่เด็ดเด่นเด่นไหมจังได้เดี๋ยววันนี้ใครรู้ไหมสูรุจินเลยเป็นเช่นไหมเปียงบีโร่เลี้ยงไหมปัทหันเปียงบีโร่เลี้ยงไหมซาจารันชานีบลูลูตเลยดาลีดีเปียงดีลามดาดีเปียงแต่ไม่เด็กกูมีมีดูกองอ่างพันดีเนี่ยราลูกคอเร่ป้าเด็กกูกองอ่างพันดีราเล่เออแต่ไม่เด็กกูกองอ่างพันดียาวเด็ดที่เช็คลีดีกูเดี๋ยวบีโร่พิโอเจน่ะ เออเดบิโรพิโอเกดาเลเวนายวัลลาวจ้าดัวบีโปถ้าจะองเชียนพิฮารุนี่เนี่ยซาจาบุญพิเดคามาเลเวกูมาตีดาลีกูฮันซาวมันนี่เวเนตันเนเนมิอาลูกบ้าดาซูลูจิ่งกูเย่เดบิเดมาพิโอมาพิอันไนองเดนบูจิมาเดตมาอินีมวยริกูเปย์เซนไนมาเร่เปย์ไนมาเร่ทีลูมาโมลูอารอเดบิโรดาลีเองเทเกลูมิอาที่เป็นเช่นชาเร่เชยมาองมาลาวยาบาร์เร่สุบิกูอากูเดนเนเนมิอาจีเม นับไปดูดิมิสาวาเรียเลยมีอายุช้าไหมถ้าสูรุษย์เป็นท่านองค์มาเล่าย่าเร่ส่วนมีเสจจะจังได้ยาตลอดที่เชิงกันกองบุมาเลวเอาคู่รอจูดียาเรียเต็มไปด้วยซาจาปงีโปมีอาลาเร่ที่ซาจาปงีเรียสามวันมาไปดูดูดอเบซาวาชากันชากันแต่ในเนมีอารอแต่ดูชาในนั่นเดียเชนีสีลาลาเล่
ဒီသမိုင်းအမွေရန်နေဆက်ပြီးတော့အကျိုးရတယ်လို့တပီတော့ယူဆတယ်နောက်ထပ်တစ်ချက်ကဘာလဲဆိုတော့စာတော်တဲ့ပုံကိုယ်တွေဒီမှာစုလာတယ်များလာတယ်ဒါလည်းပဲရှေ့ရနေပြီးတော့ဒီလိုကောင်းကောင်းမွန်မွန်ပိုက်စိတ်တိုင်းလှုပ်လိုက်တဲ့အတွက်အထူးအောင်သွားတယ်အထူးအောင်ပြီးတော့စာချေခံနေရင့်တန်သွားတဲ့အခါဘီယွန်သားတွေဖြေတယ်ပြုံးသားဖြစ်တဲ့အခါမှာလည်းပဲစောစောကတပီးတော့လှုပ်ခဲ့တဲ့နီလေးတွေကိုပြန်ပြီးတော့မျှဝေလိုက်တဲ့အခါမှာတက်နိုင်တယ်မြကိုလှုပ်ရင်ရပါတယ်ဒီတတိရှိတဲ့ဟာတွေနဲ့အကုန်လုံးအဆင်ပြေတဲ့ဇာမေဝဲတွေကိုဝင်နိုင်သွားတယ်ဝင်နိုင်သွားတော့ဘာဖြစ်လဲဆိုတော့တပီးတို့ဒီဇဂိုင်းပရဒေတိကြောင်းတိုက်တစ်ခုအနေနဲ့အားလုံးတပီးတို့လိုအပ်တဲ့ပညာလေးတွေကိုတက်နိုင်နေမြပေးနိုင်အောင်လုပ်နေတယ်ခုလည်းပဲတပီးတို့အင်္ဂလိပ်စာနဲ့ပတ်သက်လို့ဒါဥပညာနန္ဒကိုတပီးတို့သူကလည်းပဲဒီမှာနေတဲ့အတွက်သူ့ကိုရှင်ပြားတို့ဓမ္မစရိယပြီးသွားတဲ့ပုဂ္ဂိုလ်အထက်ဘီဝန်သားတွေမလုပ်တော့ဘူးဒါမှမဟုတ်ဓမ္မစရိယနှစ်ကျန်းဆွဲပြီးပြီဒါမျိုးလေးတွေဆိုရင်သင်ခွင့်ပေးတယ်ပေးတဲ့နေရာမှာလည်းပဲတပည့်တော်အနေနဲ့ဘလောက်ထိရည်ရွယ်ချက်ရှိတယ်လဲဆိုတော့ရှင်ပြားတို့တတ်နိုင်တဲ့မြတ်ဒီရှေ့ရနေပြီးတော့ဘီဝန်သားတွေတာမဏေကျော်တွေပထမကျော်တွေလှုပ်တယ်လို့ပဲလှုပ်ပြီဆိုလို့ရှိရင်ပြီးပြီပြင်းပြင်းနဲ့တတ်နိုင်တဲ့မြတ်စူးစမ်းပြီးတော့ဒီတဖက်ကန်းခတ်အောင်ပေါ့နော်သင်ပါဒါမျိုးလေးတပြီးတော့တိုက်တွန်းခြင်းအဲ့တော့ဘာဖြစ်လဲဆိုတော့အင်္ဂလိပ်စာသင်ပြီးတော့ကျောင်းကလည်းမထွက်ခြင်းဘူးကျောင်းမှာပဲဆက်နေခြင်းနဲ့အင်္ဂလိပ်စာလည်းတက်ခြင်းနဲ့ဆိုတဲ့ပုံကိုယ်ကြီးဒီကျောင်းမှာနေလဲပဲလုံးလို့ရပါလားဒီတို့ယုံကြည်မှုလေးပေးနိုင်အောင်ဒါဥပညာနန္ဒကိုလည်းတပြီးတော့တိုက်တွန်းထားတယ်တစ်ချိန်မှာမျိုးရဲ့ဆရာတွေလည်းပဲဒီတို့တက်နိုင်တယ်မြဒီနဝကမ္မနဲ့တက်နိုင်တယ်မြအကူကြီးတောင်းတန်တောင်းပေးမယ်ဒီတကူကိုလည်းပဲဒီပြောသူသူ့ချိန်နဲ့သူလိုအပ်တဲ့စာဝါလေးတွေတက်ခွင့်တစ်ချိန်ကြရင်ပေးကောင်းပေးမယ်ပေါ့ဒီလိုမှမဟုတ်ဘဲနဲ့ကိုယ့်အကူအခြားနေရာဒီကျောင်းကနေထွက်ပြီးတော့သင်ခြင်းပါတယ်ဆိုရင်ဒါကတော့တပည့်တော်ထဲမပြောလို့ပေါ့ဒါကတော့ကိုယ်စံတာအတိုင်းဆုံးဖြတ်ခွင့်ရှိပါတယ်အဲ့တော့ဒီမှာနေပြီးတော့သင်မယ်ဆိုရင်ပေါက်ရောက်အောင်သင်တဲ့တန်ခါတွေကလည်းပဲဆက်ပြီးတော့စာချုပ်ဘုန်းကြီးတွေကလည်းသင်ပါဒီလမ်းကိုလည်းပဲတပည့်တော်ကိုယ်တိုင်စွမ်းနိုင်အောင်တော့ကြိုးစားခဲ့တယ်သို့တော်တပည့်တော်ပြီးဆုံးအောင်မလုံနိုင်ခဲ့ဘူးအဲ့ဒါကိုဥပညာနန္ဒကနေပြီးတော့ဆက်လက်ပြီးတော့လှုပ်ဆောင်ပေးလိမ့်မယ်အဲ့တော့ရှင်ဘုရားတို့အနေနဲ့လေအင်္ဂလိပ်စာကိုသင်တဲ့အခါမှာတတ်နိုင်တယ်များအချိန်ပေးပြီးတော့ကြိုးစားပါကျန်းမာရေးကောင်းလို့ရှိရင်ဒီတိုင်းမှာနေပြီးတော့ဒီလိုလှုပ်ရင်လည်းပဲဒီလိုပညာရှင်ဖြစ်တယ်ဆိုပြီးတော့ဆရာတော်ဥနန္ဒမာလာတို့ကိုအားကြပြီးတော့လှုပ်ပါတစ်ချိန်မှာတိရိလင်ကတနေ့နည်းနည်းလောက်သွားပြီးတော့မွမ်းမံလိုက်လို့ရှိရင်ဒါတွေကပို့ပြီးတော့ကျွမ်းကျင်သွားနိုင်ပါတယ်ဒီချိန်ထိလေတပီတော့ပံပိုးကူညီဖို့လိုအပ်ခြင်းတပီတော့ကူညီဖို့တတ်နိုင်တယ်မြစိတ်ထဲမှာရှိထားတယ်ပေါ့အဲ့တော့တပီတော့ရဲ့စကားကိုညီကုန်းချုပ်ပါတော့မယ်ဒါကြောင့်ရှင်ဘုရားတို့အနေနဲ့စာသင်သားအလေစာသင်သားအလေရောက်စာချဘုန်းကြီးတွေရာလဲစာချဘုန်းကြီးရဲ့အလေရောက်နာယကတွေရာလဲနာယကတွေရဲ့အလေရောက်ကိုယ့်ရဲ့အပြုမှုကိုယ့်ရဲ့အပြောစုကိုယ့်ရဲ့ဆုံးဖြတ်ချက်တစ်ခုတည်တမိုင်းတစ်ခုမှာသိပြီးတော့အရေးပါပါလားဆိုတာကိုတွေးပြီးတော့တတ်နိုင်တဲ့များကောင်းသောသမိုင်းများကိုဖန်တီးနိုင်တဲ့သာသနာအာဇာနည်များဖြစ်အောင်ကြိုးစားနိုင်ကြပါစေကုန်သတည်း